ကျမိုင်းနဲ့ပတ်သက်ပြီးထိုင်နေရာကမထပဲပုံဆက်အကြံဉာဏ်တောင်းလို့ရတဲ့ဝန်ဆောင်မှုမြမပြည်မှာရနေတာတစ်နှစ်ကျော်နေပါရှိပါပြီ။အထူးကုဆရာဝန်တွေကိုဖုန်းနဲ့ချိတ်ဆက်ပြီးအကြံဉာဏ်တောင်းဖို့အတွက်တစ်မိနစ်ကိုကြက်တထောင်ကုန်ကြပါရယ်။ဒေါက်တာအွန်ကောဟော့လိုင်းဝန်ဆောင်မှုရဲ့ဝက်ဘ်ဆိုက်အသစ်နဲ့မိုဘိုင်းဖုန်း application မှာတော့လူနာရဲ့ကျန်းမာရေးမှတ်တမ်းတွေတင်ထားနိုင်တယ်လို့ဆရာဝန်တွေနဲ့စစ်ဆေးမှုတွေပြုဖို့ appointment လုပ်နိုင်မှာလည်းဖြစ်ပါရယ်။ဆေးရုံစည်းကမ်းနဲ့ဝေးရနေရာတွေအတွက်တော့ဒေါက်တာအွန်ခေါ်ဝန်ဆောင်မှုကဖြည့်ဆည်းပေးနိုင်မှာဖြစ်ပြီးဒီထက်ပိုလှုပ်ဆောင်နိုင်ဖို့အတွက်အစိုးရနဲ့တခြားအဖွဲ့အစည်းတွေရဲ့အကူအညီတွေလိုအပ်တယ်လို့ဦးထွန်းထွန်းနိုင်ကပြောပါတယ်။အဓိကမြန်မာနိုင်ငံမှာလိုအပ်နေတဲ့ကျန်းမာရေးကဏ္ဍကိုတောင်းတနေရနေပြီးတော့ကျွန်တော်တို့ပါဝင်ဖြည့်ဆည်းပေးတာဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့မြန်မာနိုင်ငံမှာလူဦးရေအသန်း90ကျော်ရှိတဲ့အထက်မှာဒီကြီးလက်မှာနေတဲ့လူဦးရေ80ခန့်လုံးရှိတယ်လို့ကျွန်တော်သိရပါတယ်။ဆိုတော့အဲ80ခန့်လုံးမှာကျန်းမာရေးဆောင်ရှောက်မှုတော်တော်များများလိုအပ်တဲ့နေရာတွေလည်းရှိပါတယ်။အဲ့ဒီနေရာဆရာဝန်မရောက်နိုင်တဲ့နေရာတွေတကယ်တမ်းဆေးဥစည်းကမ်းနဲ့ဝေးတဲ့နေရာတွေမှာကျွန်တော်တို့ကလိုအပ်တဲ့ကွက်လက်လေးကိုကျွန်တော်တို့အနေနဲ့ပုဂ္ဂလိကကဏ္ဍအနေနဲ့ဒီကျန်းမာရေးကဏ္ဍကိုဖြည့်ဆည်းပေးတာဖြစ်ပါတယ်။နိုင်ငံတော်အနေနဲ့လည်းပံ့ပိုးပေးမယ်။တခြားအဖွဲ့အစည်းတွေလည်းပံ့ပိုးပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီထက်မကကျွန်တော်တို့သွားနိုင်ပါတယ်။ကျွန်တော်ညီမချင်းကတော့နောက်3နှစ်အတွင်းမှာကျွန်တော်တို့ဒီမြန်မာနိုင်ငံလုံးမှာဒီ service center ပေါင်း 9,000 ထိဖွင့်ပေးဖို့ရည်ရွယ်ချက်ရှိပါတယ်ခင်ဗျ။ဒေါက်တာအောင်ခေါ်အနေနဲ့လက်ရှိအချိန်ထိလူနာ 2,000 နီးပါးရဲ့ကျန်းမာရေးတွေကိုအကြံပေးဆွေးနွေးခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာ health center 18ခုတည်ထောင်ထားသလိုပန်းလိုင်ဆေးရုံနဲ့ပူးပေါင်းထိတ်ဆက်ပြီးတော့ဝန်ဆောင်မှုတွေပေးနေတာဖြစ်ပါတယ်။ပန်းလိုင်ဆေးရုံပြင်တခြားဆေးရုံတွေပါထိတ်ဆက်ဖို့ရှိနေတဲ့ဒေါက်တာအောင်ခေါ်ဟာကျန်းမာရေးအတွက်ဆက်သွယ်မှုအသုံးပြုပြီးဆောင်ရွက်နေတာကြောင့်ဆက်သွယ်မှုနှုန်းဒီထက်မြန်လာရင်မြန်မာနိုင်ငံရဲ့ကျန်းမာရေးတိုးတက်မှုနှုန်းကလည်းမြန်သွားမှာဖြစ်တယ်လို့ပြောပါတယ်။သူ customer ရှိတဲ့နေရာကိုကျွန်တော်တို့သိတယ်တိတိပီချင်းကျွန်တော်တို့ကရန်ကုန်ကဆရာဝန်ကအဲ့ customer ကိုဖုန်းဆက်ပေးမယ်ဖုန်းဆက်ပြီးရတဲ့အခါမှာသူဘာလိုအပ်လဲသူအခုလိုအပ်နေရဆရာဝန်လိုနေရလားဒါမှမဟုတ်ခိုင်းရင်သူ ambulance လိုနေရလားဒါမှမဟုတ်သူ bill ပဲမရှိလို့လားဘာသူလိုအပ်ချက်ပေါ် motive ကျွန်တော်တို့ကအဲ့မှာပြန်ပြီးတော့ချိတ်ဆက်ပေးမှာပေါ့ဒါပေမဲ့ဟို ambulance တော့ခက်ခဲတဲ့နေရာမျိုးဆိုလို့ရှိရင်ကြောက်လဲနီးစက်ရနီးစက်မှာဘာရှိရဘာရှိရကျွန်တော်ပြန်ညွှန်ပေးတော့ကျွန်မရဲ့ network ဆိုတာကလူတန်းစားအမျိုးမျိုးပါပါတယ်ကျွန်တော် patient လည်းပါပါတယ်ဆရာဝန်လည်းပါပါတယ်ဈေးကန်လည်းပါပါတယ်ဈေးရုံလည်းပါပါတယ်သူနာပြုတ်လည်းပါတယ်အကုန်လုံးပါပါတယ်အဲ့တော့ဒီ network တစ်ခုကိုကျွန်တော်တို့ရဲ့ data account network ထဲမှာကျွန်တော်ခုနပြောတဲ့လူတန်းစားအကုန်ဒီ function အကုန်စုံသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကျွန်မရဲ့မြန်မာနိုင်ငံရဲ့ကျွန်မရဲ့ဆောင်ရွက်မှုကကျွန်တော်ထင်ပါတယ်တိုးတက်တဲ့နှုန်းကတော်တော်ကြီးမြန်သွားမယ်ထင်ပါတယ်